အားလုံးပဲမြင်လားခင်ဗျာကျွန်တော်ယူရှန်နဲ့ပြောပြန်လေးကြိုဆိုလိုက်ပါတယ်ဒီနေ့မှကျွန်တော်ရှာမလုပ်ပေးသွားမယ့်အကြောင်းအရာကတော့ကျွန်တော်မနေ့ကတော့ပေါ့နော်ကျွန်တော်တင်ပေးခဲ့တဲ့ကျွန်တော်ဘယ်ဂိမ်းညာတကယ်ဆန်ရလဲပေါ့နော်ကျွန်တော်တို့ဂိမ်းညာခုနလိုမျိုးအဲဂိမ်းညာဆော့ပြသရခြင်းတွေတွေ့တယ်ဘယ်ဂိမ်းညာတကယ်ရလဲဆိုတဲ့အကြောင်းတွေကိုကျွန်တော်မနေ့တင်ပေးခဲ့တာဖြစ်ပါတယ်โอเคဒီနေ့မှတော့ကျွန်တော်ရှာမလုပ်ပေးသွားမယ့်အကြောင်းအရာကတော့ကျွန်တော်တို့ဒီဂိမ်းညာပေါ့နော်ဂိမ်းညာဆော့ပြီးရတော့ဟုတ်ပြီကျွန်တော်ဘယ် wallet တွေနဲ့ကျွန်တော်ပတ်စံထုတ်လို့ရလဲပေါ့နော်ဘယ်ကျွန်တော်တို့ခုနလိုဂိမ်းတော့ဆော့လိုက်ပြီဒါမဲ့ထုတ်လို့ရတဲ့ amount လည်းရောက်ပြီဒါမဲ့ဘယ်ကနေကျွန်တော်တို့ပေါ့နော်ဘယ်ကနေထုတ်လို့ထုတ်ရမှာမသိတဲ့လူတွေအတွက်ဒီနေ့မှတော့ဘယ် wallet တွေနဲ့ထုတ်လို့ရလဲဆိုတဲ့အကြောင်းတွေကိုကျွန်တော် sharing လုပ်ပေးသွားမှာဖြစ်ပါတယ်ဒီကြောင်းရလေးကို share လေးမလုပ်ခင်ပါကျွန်တော် YouTube channel လေးနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်ကျွန်တော် YouTube channel လေးကတော့ထက်လင်းကို knowledge share တွေမှာထက်လင်းကို knowledge share လေးဆိုတဲ့အတိုင်းပဲကျွန်တော် YouTube channel မှာဆိုရင်အဲဘူးတိရရသိမဲ့အကြောင်းအရာတွေကျွန်တော်တို့ free net တွေ digital marketing ဘိုင်းတွေအဲပြီးတော့ကျွန်တော်တို့ gain shop ပြဿနာရချင်တဲ့တွေ့တဲ့ဘယ်လိုမျိုး gain နဲ့တကယ်ရလဲဆိုတဲ့အကြောင်းတွေကိုကျွန်တော် sharing လုပ်ပေးနေဖြစ်ပါတယ်ဒါဆိုရင်ကျွန်တော်မနေ့ကတော့ကျွန်တော် sharing လုပ်ပေးခဲ့တဲ့ဟုတ်တာပေါ့နော်ကျွန်တော် gain shop ပြဿနာရချင်တဲ့တွေ့တဲ့အဲဘယ်လိုမျိုး gain တွေကတကယ်ပတ်စံပေးလဲဆိုတဲ့အကြောင်းတွေကျွန်တော်မနေ့ share ပေးထားပါမိတ်ဆွေအနေနဲ့ဒီမျိုးအကြောင်းအရာတွေကိုစိတ်ဝင်စားတဲ့ဆိုရင်ကျွန်တော် YouTube channel ကို like subscribe လုပ်ခဲ့ပေးဖို့တအကြံပေးချင်ပါတယ်။တကယ်လို့ကျွန်တော် YouTube channel လေးကိုဒီဗီဒီယိုလေးကိုကြည့်ပြီးသားရင်နော်တခါမရှင်းတာရှင်းမေးချင်တာရှိခဲ့လို့ရှိရင်လည်းကျွန်တော်ရဲ့ဒီ Facebook page ဖုန်းနဲ့ Messenger မှာဖြစ်စေဒီ Telegram digital sharing ဆိုတဲ့ကျွန်တော်ရဲ့ page မှာဖြစ်စေဒါမှမဟုတ်ဒီ comment အနေဖြစ်စေဗီဒီယို comment ဖြစ်စေကျွန်တော်လာမေးလို့ရပါတယ်။တကယ်လို့မိတ်ဆွေကဒီနေ့ဗီဒီယိုကိုမနေ့ကကျွန်တော်တင်ပြထားတဲ့ဗီဒီယိုကိုအဲကြည့်ပြီးမှဒီနေ့ဗီဒီယိုကြည့်တာပိုအဆင်ပြေတယ်ပေါ့နော်။ဘာလို့လဲဆိုရင်မနေ့ကဒါကျွန်တော်တင်ပေးထားခဲ့တဲ့ဗီဒီယိုကမနေ့ကဒီဗီဒီယိုတင်ပေးထားခဲ့ပြီးတော့ဒီနေ့မှတော့ပတ်စံ wallet နဲ့ဘယ်လိုမျိုးထုတ်ရမယ်ဆိုတဲ့အကြောင်းလေးကိုကျွန်တော် share ပြီး share လုပ်ပေးသွားမှာပါ။ Okay ဟုတ်ပြီဒါဆိုရင်ကျွန်တော်မနေ့ကပြောပြထားတဲ့ gain တွေပေါ့နော်။မနေ့ကပြောပြထားတဲ့ gain တွေဆိုရင်ကျွန်တော်တစ်ချက်ကြည့်ပေးမယ်။โอเคကျွန်တော်မနေ့ကတော့ကျွန်တော်ပြောပြသွားတဲ့ခင်ဗျားဒီမှာဒီကောင်ပါတယ်ဗောနော်ဒီ Bitcoin Block ဆိုလိပါပါတယ်โอเคโอเคကျွန်တော်အဲ့ဒါဆိုရင်ဒီကောင်လေးတွေကိုကျွန်တော်ဝင်ပြပါမယ်โอเคဟုတ်ပြီဒီ gain လေးဗောနော်ဒီမနေ့ကကျွန်တော်ပြောပြတဲ့ခါမှာဒီကောင်ပါတယ်နော် Bitcoin Block ဆိုလိချက်ပါတယ်တော့ပါတော့ Blink ဒီ Blink ဆိုတဲ့သူကကျွန်တော်တို့ company ကနေပြီးတော့ထုတ်ထားတဲ့ app တွေဗောနော်ဒီကောင်နေတကယ်ရတယ်โอเคတကယ်လို့ကျွန်တော်ကဒီခုနကျွန်တော်ပြောရတဲ့ဒီ Bitcoin ပေါ့เนาะဒီကောင်နေပြီးတော့ကျွန်တော်တို့ပတ်စံနေအဲဘယ် wallet နဲ့ကျွန်တော်ထုတ်လို့ရလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောပြပေးသွားပါမယ်။ပထမဆုံးကျွန်တော်တို့ခုနလိုမျိုးကိုကထုတ်လို့ရတဲ့ amount ရောက်သွားပြီဆိုရင်ကျွန်တော်ဒီမှာအဲကျွန်တော်တို့ဘယ်လိုမျိုးရရှာမလဲဆိုရင် Coinbase ဆိုပြီးတော့ကျွန်တော်ရရှာပေးပါเนาะဒီလိုမျိုးအဲဒီလိုမျိုးလေးပေါ့เนาะအဲ့လိုမျိုးလေးရရှာလိုက်ပါရရှာပြီးတော့ရင်ကျွန်တော် search ကိုကျွန်တော်နှိပ်လိုက်မယ်နေပြီးသွားရင် okay ဒီမှာပေါ်လာတဲ့ကောင်ပေါ့နော်ဒီကောင်လေးပါဒီကောင်လေးနဲ့ကျွန်တော်တို့ခုနကကျွန်တော်ပြောခဲ့တဲ့ gain တွေအကုန်လုံးဒီကောင်လေးနဲ့ထုတ်အောင်မှာပါဒီကောင်လေးကဘာလို့ဆိုရင်ကျွန်တော်မနေ့ကပြောခဲ့တဲ့ဒီ gain တွေပေါ့နော်အဲမနေ့ကပြောခဲ့တဲ့ကျွန်တော် Bitcoin နဲ့ပတ်သက်တဲ့ gain တွေအကုန်လုံးကဒီကောင်နဲ့ပဲထုတ်အောင်မှာပါကျွန်တော်ဒီကောင်ကိုတစ်ချက် open လုပ်မယ်ဒါတော့လောလောဆယ်ကျွန်တော်ကအကောင့်ခွင့်တာယူတာပေါ့နော်ကျွန်တော်အကောင့်ခွင့်တာလည်းဘာမှမခဲမှာဘူးသူပြောတဲ့အတိုင်းလေကျွန်တော်လိုက်လုသွားအောင်ပေါ့နော်လိုက်လုသွားပြီးတော့ကျွန်တော်တို့ခုနလိုမျိုးအဲထုတ်တဲ့ Bitcoin နဲ့ပတ်သက်တဲ့ gain မှန်တယ်မြတ်ဒီကောင်နဲ့ကျွန်တော်တို့ထုတ်ဖို့ကျွန်တော်အကြံပေးတယ်ဘာလို့ဆိုရင်ဒီကောင်နဲ့ထုတ်တဲ့ခါကျရင်ကျွန်တော်တို့ကကိုယ်ပြန်ရောက်ချင်တာပြန်ရောက်ချင်တယ်ဆိုတော့ကျွန်တော်တို့က fee မပေးရဘူးပေါ့နော် fee မပေးရဖြစ်တယ်နော်ဒီ wallet နဲ့ထုတ်ဖို့တော့ကျွန်တော်အကြံပေးတယ်ဘာလို့ကျွန်တော်ဆိုလဲဒါဒီမှာထုတ်ထားရပေါ့နော်ဒါ okay ဒါကတော့ကျွန်တော်မှရှိတယ်အဲ villain ပေါ့နော်ကျွန်တော်တို့ခုနကလည်းထုတ်ထားတဲ့ကောင်တွေကိုကြည့်ချင်တယ်ဆိုရင်ဒီကနေကျွန်တော်တို့သွားကြည့်လို့ရတယ်ထောင်လေးမှဒီမှာခေါင်းလောက်လေးနဲ့ပေါ်နေရပေါ့နော်အဲကောင်လေးကိုကျွန်တော်တို့နှိပ်ပြီးတော့ကျွန်တော်တို့ရဲ့ history ကိုကျွန်တော်ကြည့်လို့ရတယ်โอเคဒီမှာဆိုရင်အဲကျွန်တော်ထုတ်ခဲ့တဲ့ဟုတ်တာပေါ့နော်ဒါကကျတော့ဒီမှာကျတော့ကျွန်တော်ထုတ်ခဲ့ဘူးတယ်ဒီမှာတီယိုဂျီဆိုတော့ဒီကောင်ကကျတော့ကျွန်တော် Telegram boost တွေပေါ့ Telegram boost တွေကတော့ကျွန်တော်တို့ရရတော့နည်းနည်းလေးပဲဒါပေမဲ့ကိုယ်များများစုနိုင်တော့သူကကျတော့အဲအမောင်များလာမှာပေါ့နော်ကျွန်တော်တို့စုနိုင်တော့ရတယ်ကျွန်တော်ကကျတော့ဆော့ခဲ့တာနည်းနည်းတော့ကြာသွားပြီအဲနည်းနည်းတော့ကြာသွားပြီနော်ပြီးတော့ကျွန်တော်ဒီမှာ GPV ပေါ့နော် GPV ရန်နေပြီလေကျွန်တော်ဆော့ထားရှိတယ် GPV ဆိုရင်လည်းဒီမှာအဲဒီကောင်နဲ့ထုတ်ဖို့တော့ကျွန်တော်အကြံပေးတယ်ဘာလို့လဲဆိုတော့ဒီကောင်ကကျတော့ကျွန်တော်တို့လွှဲပြကိုကနေပြီးတော့သူမြောက်ရောင်းဖို့တော့ပြန်လွှဲလဲရှင်ညာကျွန်တော်တို့ fee မပေးရဘူးပေါ့နော်ကျွန်တော်ပေးပဲနဲ့ထုတ်မယ်ဆိုရင်ပေးပဲနေပြီးတော့ကျွန်တော်တို့အဲ fee တရေတွေပေးရတအားများတယ်အဲ့တော့ကိုဆော့ရတာနဲ့ကိုပြန်ရတာနဲ့မတန်ဘူးပေါ့နော်ဒီမှာကျွန်တော်ခုနကကျွန်တော်ပြောခဲ့တဲ့ Bitcoin တွေပေါ့နော် Bitcoin gain တွေ Bitcoin gain တွေနေပြီးတော့ဒီမှာကျွန်တော်ထုတ်ထားတဲ့ဟုတ်တာတွေโอเคဒါကတော့ကျွန်တော်ဘာလဲဆိုရင်ဒါကတော့ကျွန်တော်ခုနကလိုမျိုးထုတ်လို့ရမယ်ဒါက wallet တခုပထမဆုံးကတော့ကျွန်တော် coin ပေးပါโอเคဒုတိယတစ်ခုကကျွန်တော်ဘယ်ကောင်နဲ့ထုတ်မလဲဆိုရင်ကျွန်တော်တို့အဲကျွန်တော်တို့ PayPal ပေါ့နော် PayPal နဲ့နောက်တစ်ခုကတော့ကျွန်တော် PayPal နဲ့ထုတ်လို့ရ PayPal ကိုကျွန်တော်ဒီလိုရိုက်ချလို့ရှိရင်ကျွန်တော်တို့မတွေ့ဘူးပေါ့နော်ဘာလို့လဲဆိုရင်အဲမတွေ့တာများတယ်ဘာလို့လဲဆိုရင်ကျွန်တော်မြန်မာနိုင်ငံကိုဘန်ထားအကြောင်းလဲကျွန်တော်ပါတယ်ပေါ့နော်
เดี๋ยวเราคนละเรื่องจะโน้ตว่าที่มาจีเมลโอ้จีเมลเนี่ยจะโน้ตว่าน่าจีเมลเอาการ์ดคุณเนี่ยจะโน้ตว่าเช่นเดียวตัวชามิสุวิโนตุยเลยบ่เนาะปีเบลจะโน้ตุยเลยโอเคที่มาสุดเลยจะโน้ตถ้าสมมติบอกว่าเนาะโอเคอารมณ์มันบอกว่าเรื่องเดียวจะโน้ตปีเบลปีเบลว่าเนาะที่ครั้งที่เราทำงานในชีวิตตัวเบลจะโน้ตปีเบลเอาการ์ดคุณปีเบลสุวิยาชาเลยบ้างปีเบลสุวิยาชาเลยบ่เนาะยาชาเลยบิดตัวเองคุณจะโน้ตปีเบลอับกูจะโน้ตคนละบอลอะ
pepe bono today aku buat channel bana thom na le pepe na thom ma pepe so pepe kaung ni ya le di happy rewa bono happy rewa le ya le channel pi lo amuse rewa so le game tuk shi de le channel di tru thot de game ya lo atutu we bono amuse rewa so le shi de ari kaung na channel pepe ne thot lo ya da me di kaung bono pepe ne da me pepe ne channel prathama thong takha thot de တချိန်မှာကျွန်တော်တို့ပေးတယ်နောက်ချိန်နေကြရင်သူကကျွန်တော်မပေးတာများတယ်အဲ့တော့ကျွန်တော်တို့ကပထမတစ်ချိန်လောက်ထုတ်ပြီးသူတို့ဆက်မစောဘူးလေကျွန်တော်အကြံပေးတယ်တကယ်လို့ပေးပေးဦးကျွန်တော်တို့ကျွန်တော်ခုနကကျွန်တော်ပြောတယ်ပေါ့နော်ပေးပေးကိုထောင်းလိုက်ပါထောင်းပြီးသွားရင်ကျွန်တော်တို့ပေးပေကိုခုနကခုနကဂိမ်းကြီးစောပြီးပေါ့နော်ကျွန်တော်ပေးပေကိုရနိုင်တယ်ဒါဆိုရင်ကိုယ်ကပေးပေကောင်းဖွင့်နေရတော့က
โอเคไลน์มังกรเขียนเนี่ยนะโอเคถ้าสบีเบกองพูดนี่วะเนาะบีเบกองพูดได้แล้วจะจะโน้ตกองวะเนาะจะโน้ตกองมาตัวนี้คนงานจะโน้ตยากได้แค่นี้วะเนาะจะโน้ตยากได้แค่นี้นี่เบลจะโน้ตทุกข์ได้ที่มาตัวนี้ที่มาเอามาตัวนี้จะโน้ตสีได้ที่มาที่มาเวฟฟูดเวฟฟูดแต่กันเราชี้เสร็จแล้วนะอันนั้นเราแฮปปี้รัววันเนี่ยจะโน้ตคนงานมิวสิครัววันสุดแค่นี้นี่เบลจะโน้ตยากได้ปะทีมงานส่วนใหญ่จะเนาะไอเดียนี้ไอแค่นี้จะเนาะยานาเซโรลามันเซโรลามันจะเนาะทีมงานงานเราล่ะช่วยลิเบจันเอาเลยยาส่วนใหญ่จะเนาะที่จะเนาะทุกอย่างในฮอลเลดีเว้ยจะเนาะสบีเปียวยาวกันไหมเราเด็กคนจะเนาะเพื่อการนั่งเรียนปียาสุดแล้วกันไหมปีที่ปียาสุดแล้วกันเนี่ยจะเนาะทุกอย่างวันเนี่ยที่กันเนี่ยวะเนาะที่กันเนี่ยจะเนาะอากาศพูดเปียวที่กันเนี่ยจะเนาะทุกอย่างวันเนี่ยเราเด็กคนจะเนาะทุกอย่างเนี่ยเด็กคนว่าไฟนี่สุดเลยก็ไฟเนี่ยฮอลล์บอนอ่ะไฟเนี่ยฮอลล์ที่เขาหนีไปเลยจันทร์รู้จันทร์ทั่วรู้ยาวไปเลยที่เขาจันทร์คนนั้นไปไม่ได้ใส่ตัวจันทร์อากาศเผาด่าเราเนี่ยเคยเนี่ยบอนอ่ะบาลเซตัวจันทร์จันทร์รู้มาบุญเนี่ยจันทร์รู้อากาศเผาเราบอนอ่ะมาบุญเนี่ยคนนั้นเผาได้ปีเดียวจันทร์รู้ไอ้มาบุญเนี่ยจันทร์รู้กลายเป็นวิวถ้าพงยาย้ายวิวจันทร์รู้สวิสวิวจันทร์รู้เปลี่ยนวิวเต็มไปยาวบอนอ่ะอาจารย์มาจันทร์รู้อากาศเวอร์ฟายเปลี่ยนจ่าเลยอาจารย์มาจันทร์รู้ต้องรู้ยาวบอนอ่ะทำให้ตัวจันทร์รู้เลยที่จันทร์รู้คนนั้นมาไปไม่ได้ส่วนเลยตัวนักลงอ่ะจะตัวมาอาตาเสียอันนั้นจะได้สิ่งเดียวบอบี้ก็จันทร์ว่าเราบอบี้ใจได้แล้วจันทร์เราไปไม่ถูกใจได้วันนั้นทำให้สิ่งเดียวเราอัศจรรย์เดียวด้านเนี่ยอัศจรรย์เดียวด้านเนี่ยวันนั้นไม่สิ่งเดียวเราทั้งยี่บ้าแต่เราจันทร์มันนี่อ่ะเบียวเบียกันเลยเคยนี่เคยนี่สอบเบียวจันทร์เราไปลุ้นทัวร์มันเลยจะไปเจ้าหนี้บ้าโอเคบ้าอารมณ์จิตสุดมาก